I don't know if you have any boss or blue pan, so you don't have to do it. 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 You don't have to do เป็นเนี่ยมาตั้วพี่တော့มาအဲ့ဒီမှာဒီငမ냐တက်มาဗောအဲ့ဒီកောင်းလေးကျွန်တော်ပြောပြောမယ်ဆိုရင်ဟိုပါဗောငမ냐ဂျိတ်အဲ့ဒီဒီកောင်းလို့ပုံစံမျိုးဗောเนาะအဲ့လိုမျိုးဒီဂျိတ်ပုံစံမျိုးအဲ့တော့အကောင်လေးရပြီဆိုရင်ကျွန်တော်ဒီမှာငါများလိုက်မယ်ဗောเนาะငါများပြီးရင်ဒီမှာအဲ့တော့ငမ냐တန်လေးဒီမျိုးလောက်ရပြီဆိုရင်ဒီမှာโอเคအဲ့ဆိုရင်ဒီမျိုးစခေါ်လို့ရပြီဗောเนาะအဲ့တော့ဒီငါး